မင်္ဂလာပါခင်ဗျာထမင်းစားပါတော့မယ်ခင်ဗျာဒီနေ့အိမ်မှာကတော့တရက်ချင်တုတ်လေးပေါ့နော်ဒီမှာတရက်ချင်တုတ်လေးတရက်ချင်တုတ်ကိုဗမာတုတ်လေးပေါ့နော်စီချက်တွေပဲမုတ်တွေမြုပ်စည်းအကြက်မုတ်တွေနဲ့တုတ်ထားပါပြီးတော့ဒါကတင်မောသီးချင်ရင်မှာတင်မောသီးအစိမ်းကိုပဇွန်စိတ်လေးနဲ့အချင်းချက်ထားပါဒါကတော့မြစ်ကျော်ဒါကအိမ်ကျော်ကြက်သားကျော်ပေါ့နော်ဒါကငပိရေပြီးတော့ဒီမှာငါးဟင်းချက်ပါလေဒါကတော့တိုးစရာတပကံကြီးပါဒါကတော့တိုးစရာကျွန်တော်စားနေကြပါပေါ့နော်အဲ့တော့စားပါတော့မယ်စားပါအောင်ခင်ဗျာဆွဲပါတော့မယ်ကျွန်တော်ကတင်မောသီးချင်ကြိုက်တယ်ဟိုအချင်းတော်တော်များများကြိုက်တာပေါ့နော်ရပါတယ်။ memory chain တဲ့ memory အစိမ်းလေးတွေကိုအဲ့လိုမျိုး chain မချက်စားဘူးဝင်ချက်စားကြည့်ပါလို့ပြီးတော့ငပိရေထက်ပြီးတော့ memory chain နဲ့ live pad အောင်တရက်ချင်တုပ်လေးအာမုံကြီးတုံအနီတုံအဖြူကြပါတရချင်းတုံးလေးကိုမြေပဲလေးနဲ့ဟိုပါတုတ်ထားရှယ်ပါအမကလာရနားလေးအောင်မြှင့်ကြော်ပါဒီနေ့ထမင်းဝိုင်းလေးတော့ထမင်းဝိဒီမော်ဒီချင်းနဲ့တရက်ချင်းတော့မအောင်နဲ့ဒီငါဟင်းအခုမှသိရငကြင်းနဲ့ငကြင်းပေါင်းရှယ်ပဲငကြင်းပေါင်းအယိုးပဲနူးဦးအားရကြသားကြော်လေဟင်းဟင်းချက်ငပိရချက်ငဲဒီနေ့ကတရက်ချင်တုံးဆိုတော့ချင်ဘက်တိုးစရာမတိုးတော့ဒီမော်လီထင်ရတယ်။ချက်တက်လို့ရှင်ချွချိုလေး။ဟင်းခတ်တွေပါရအောင်ထည့်ကြရမလို့။ဒီမော်လီထင်ရချွချိုလေးဖြစ်တယ်။အကြီးလေးအစာချွချိုလေတရချင်းလောက်စားတာအလှူအိမ်အောင်ရောက်သွားလို့ခံစအမေကြောင့်တင်မောသီးချင်းလေးနဲ့ငပိရည်လေးနဲ့တရက်ချင်းတုပ်လေးတုပ်စားကြည့်ပါ။အော်တင်မောသီးအစိမ်းရတယ်။ကျွန်တော်လေဘင်းနာရပြီပါဆိုတင်မောသီးအစိမ်းပြတ်။အဲ့လိုမျိုးတင်မောသီးအစိမ်းနေပါလေစားပေးရတယ်။
ဒီနေ့လေးကတော့ထင်းမိခွေပဲကြကြော်နဲ့ငါးပေါင်းငချင်းပေါင်းတော့မစားပြည့်ဘူးခင်ဗျမြေတော်တက်ပြင်ဘိုက်ဒီဒီနဲ့အိတ်တော့အဲ့တော့ကောင်းမှန်းကောင်းမှန်းကြကြော်ရေတော့လာဆားမယ်နော်ကြော်ကြကြော်ကြကြော်အင်ဂျောတော်လေးရပြုံးမကြလို့လောက်ကြာငှက်အောင်အာတီးရသေးတယ်มันเชิงอุ้มเตียเตียที่มีกุยป่ะဒီနေ့ကတော့တင်မောသီအစိမ့်ချင်ဟင်းနဲ့တရက်ချင်တုတ်လေးနဲ့ငပိရင်နဲ့ထိမိခွေပါပါတယ်။နောက်နေ့ကြလို့ရှိရင်တင်မောသီအစိမ့်ချင်ဟင်းနဲ့တရက်ချင်တုတ်လေးသုံးစားကြည့်ပါခင်ဗျ။တတပါ